ရင်းပါပါခင်ဗျာကျွန်တော်ဘာဝဒီမိုကရေစီကွန်ဆာ BDC TV knowledge bank season ကနေပြီးတော့ကျိုးစိုးနှုတ်ပြန်ဆက်လိုက်ပါတယ်ကျွန်တော်နာမည်ဇေယျဘောပါကျွန်တော်ဘာဝဒီမိုကရေစီကွန်ဆာ BDC TV ကနေတော့ပတ်စဉ်စိတ်ဝင်စားဖွယ်ကောင်းတဲ့သတင်းဆောင်ပါဝတ္ထုတူစာတမ်းများကိုဖတ်ကြားတင်ဆက်ရရှိပါတယ်ကျွန်တော်ဒီနေ့ဖတ်ကြားတင်ဆက်ခြင်းဆောင်ပါတဘုတ်ကတော့မြတ်ရသူရဲကောင်းများဆိုရဲမောင်မောင်ဝမ်းရေးတဲ့ဆောင်ပါတဘုတ်ပါအဲ့တော့မင်းတို့ရှိလို့ဘာကျိုးများမှဖြစ်ထုံးမင်းတို့ရှင်းပြလို့လည်းငါတို့မှပါကူမှာဆုံးရှုံးသွားဘူးပူပေါခွာနေအစိုးရကြီးကကမ္ဘောဒီးယားနိုင်ငံကျွန်တော်ချင်းထောင်တွင်းမှာရှိနေစဉ်ပူပေါအကြောင်းကိုဖတ်ဘူးတယ်ခုဖတ်ရတာပါပူပေါဆိုတာတခါကကမ္ဘောဒီးယားနိုင်ငံမှာအာဏာရခဲ့တဲ့ကွန်မြူနစ်ပါတီရဲ့ကြီးကအာဏာရှင်တယောက်ပေါ့ပူပေါအာဏာရစဉ်ကာလအတွင်းလူသန်းပေါင်းများစွာတည်စီဖြစ်စီခဲ့ရတယ်ထက်ဖော်ပြပါစကားကတော့သူပြောခဲ့တဲ့စကားပါသူနဲ့သူ့ပါတီသူ့ဆိုရောဆန့်ကျင်တဲ့အတူတူပေါ့ဒါလည်းဒေါရတခုလည်းဖြစ်ပါတယ်မာနီရအနာစင်ကာလာတလျှောက်လုံးလူပေါင်းများစွာကိုနှိမ့်ဆက်ခဲ့တယ်ဝေးလံခေါင်ပြားရဲ့ရည်ရည်သားတွေပို့ပြီးလေယာဉ်တွေထွန်ရက်ဆက်ပြူစေခဲ့တယ်အဲ့ဒီအချိန်ကာလကမ္ဘောဒီးယားနိုင်ငံကြီးဟာငဲပြည်ကြီးတစ်ဖွဲ့ဖြစ်ခဲ့တယ်နောက်ဆုံးဆုံးသတ်တော့ပူပေါ့ဟာတော်ရင်းတနေရာရဲ့တဲငယ်တွေတစ်ခုပေါ်မှာဂူးဆိုင်မဲ့သူမရှိပဲတည်ဆုံးခဲ့တာပါဒီဂုံးပလာဆောင်နဲ့ပဲဆုံးသတ်သွားရတယ်ဆိုရင်မမပါဘူးအချိန်ကရှမ်းရှမ်းတောက်အာနာရှင်ကြီးရဲ့ဘဝဟာနောက်ဆုံးစာမျက်နှာများမှာချွေရံရှိအာနာမရှိလေးစားမဲ့သူရှိနေဒါပေမဲ့ကံကောင်းသွားတဲ့တစ်ချက်ကတော့ပြစ်ဒဏ်စီရင်မခံရပဲသူ့ရောဂါနဲ့သူသေးသွားတာတော့ကံကောင်းတယ်လို့ပြောမယ်ဆိုရင်ပြောလို့ရနိုင်ပါတယ်အဲ့ဒီအချိန်ကာလတွေကတောင်ဝင်ရှိသူလက်ရှိထင်ရှားခမာနီကောင်းဆောင်များတော့ခုထက်တိုင်ရည်ယူခံနေရဆဲဖြစ်ပါတယ်လူတယောက်ရဲ့အသက်ရှင်တမှုကိုဒိဋ္ဌံတကောင်လောက်တော့မှတန်ဖိုးမထားပဲရက်ဆက်ခဲ့တဲ့အာနာရှင်တွေပါမြန်မာပြည်သပိုင်းစဉ်တစ်လျှောက်စစ်အာနာရှင်များအားလည်းတစ်ချိန်ကကမ္ဘောဒီးယားနိုင်ငံကခမာနီများနဲ့မတိုင်တော့မှမလျော့ပါဘူး။မြင်သာတဲ့သုတ်တင်ရှင်းလင်းမှုတွေကိုခမာနီလောက်တိတောင်လို့တာလွယ်ရင်ကျန်တာတွေအတူတူပါပဲ။မြန်မာပြည်ချင်းထောင်တွေထဲမှာစစ်မြေပြင်မှာလမ်းမတွေပေါ်မှာစစ်ကြောရေးစခန်းများစွာတွေထဲမှာလူသိတာရောမသိတာရောဆုံးရှုံးနေတာခဲ့ရတဲ့ဆုံးရှုံးနေတာစေဖြစ်နေတဲ့ညဒရမထင်မရှားတရားကောင်းတွေဆိုတာနည်းလားဗျာ။မျိုးသားဒီမိုကရေစီဖွဲ့ချုပ်ကြီးကနေပြီးကြည့်မှုပြီးညရသူရဲကောင်းများစုကိုဂုံပြုချင်းမြင်တော့ကျွန်တော်ရမ်းဝမ်းသာလို့မြင်ပါတယ်။တကယ်တော့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကဂုံပြုချင်းမြင်ခဲ့တဲ့ပုံကူများမြန်မာပြည်စစ်အာဏာရှင်တော်လှန်မှုသမိုင်းမှာတိတ်မထင်ရှားပဲပြီးဆက်နေရသူစစ်စစ်ပါသူတို့ကိုကဘာကလည်းမသိပြည်သူများစုကလည်းတိတ်မသိပဲသူတို့ရဲ့ဘဝတွေနှစ်ပေါင်းများစွာချင်းစခန်းထဲမှာပြီးဆက်နေစေပါမျိုးသားဒီမိုကရေစီဖွဲ့ချုပ်ကြီးကနေကြည့်မှုပြီးညရသူရဲကောင်းများစုကိုဂုံပြုချင်းမြင်တော့ကျွန်တော်ရန်ဝမ်းသာကြုံမိပါတယ်တကယ်တော့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကဂုံပြုချင်းမြင့်ခဲ့တဲ့ပုံကောများမြန်မာပြည်စစ်အာဏာရှင်တော်လှန်မှုစမိုင်းမှာတိတ်မထင်ရှားပဲပြဆက်နေရသူတွေစစ်စစ်ပါသူတို့ကိုကဘာကလည်းမသိပြည်သူများစုကလည်းတိတ်မသိပဲသူတို့ရဲ့ဘဝတွေကိုအပေါင်းများစွာချင်းစခန်းထဲမှာပြဆက်နေစေပါအဲ့ဒီထဲကနှစ်ယောက်ကျွန်တော်ကောင်းကောင်းသိပါတယ်သူတို့ကတော့ဥခင်ဝင်ဘိုးတော်ခင်ဝင်နဲ့ဘူဇန်းနိုင်တော်မျိုးပါ1989ခုနှစ်လောက်ကကျွန်တော်ကိုဗန်ပြီးအစ်စင်တော်နှစ်တိုက်ကျိုးတိုက်ကိုပို့ထားစဉ်ကာလကပါပြောမယ်ဆိုရင်ကျွန်တော်အသက်20ကျော်ရွယ်ဘဝမှာတစ်ခါမှကျင်းတော်ဆိုတာမရောက်ဘူးနာမည်ကျော်စစ်ကြောရေးစခန်းတွေကအခုဖြစ်တဲ့1989ရဲ့2020များပြီးထောင်ထဲရောက်စချိန်နောက်တည့်ရက်မှာလူတွေကကျွန်တော်ခန်းရှိအောင်ပြေးလာပြီးထုတ်လေးထုတ်ဒါပြစ်ပေးနေတဲ့ကျွန်တော်ခင်ဝင်းပါကိုမောင်မောင်ဝမ်းခင်ဗျားနဲ့လူချင်းမဆုံဘူးမြင်မဲ့နာမည်ချင်းကြောက်ဘူးနေတာကြောက်ပါဘူးဘာမှစိတ်အားမငယ်နဲ့လူတော်ရှိရင်လမ်းပြောလိုက်ကျွန်တော်တက်နိုင်သလောက်ကူညီမယ်โอเคเนาะဆိုပြီးစကားကိုကြိုက်ရဲပြောပြီးဖြည့်ထွက်သွားပါတယ်။အမှန်ပြောရင်ကျွန်တော်သူ့ကိုမသိပါဘူး။အဲ့ဒီကစပြီးကိုခင်ဝင်းဆိုတာကျွန်တော်စိတ်ထဲမှာမှတ်တရဖြစ်နေပါလေ။နောက်မှသူ့အကြောင်းကိုကျွန်တော်မေးကြည့်တော့အကြောင်းစုံသိရပါတယ်။သူပေးခဲ့တဲ့ထုတ်လေးလည်းပါ။ထန်းရဲ့ခညက်လေးလုံးလောက်ရှိမှထင်တယ်။နောက်ဝပိတောင်းလေးနည်းနည်းရဲ့ဆေးလေးဆယ်လေးလောက်ပဲပေါပါတယ်။အဲ့ဒီပစ္စည်းတွေကတန်ဖိုးမများဘူးလို့ထင်ရပေမဲ့ဖို့ပြလို့တော့မရနိုင်ပါဘူး။ကိုခင်ဝင်းဒီလိုလာပေးတာသိကိုအန်ဒီနဲ့ရင်းပြီးလာပေးရတာကိုခင်ဝင်းရဲ့တချိန်ကဘုရုပ်ခင်ညွန်းဇင်းစာရှင်လေးဘက်မှာကြီးကျယ်ရှင်းနေခဲ့တဲ့ဇာအုပ်နီလိုလူသိများတဲ့ဘဝပြည်ကွန်မြူနစ်ပါတီရဲ့ယူကြီးဦးနဲ့ဖန်ထန်နေရစဉ်ချိန်ကတော့ကြောက်နေကြောက်စကားပြောဆိုချင်းဆက်ဆံခြင်းမပြုဘူးပြင်းထန်တဲ့တားမြစ်ထားတဲ့ချိန်နှိကုတ်ဆရာရှိရင်လူမဆန်စွာနှိကုတ်ခံရတဲ့ချိန်တွေမှာကျွန်တော်ခန်းတဲ့လှမ်းကွာတဲ့နေရာမှာနေတဲ့သူ့ခန်းကနေစွန့်စွန့်စားစားလာပြီးတော့ဒါကရဲဘော်ရဲဘက်ဘလောက်ဆန်တယ်လဲဆိုတဲ့ချက်ကိုပြသလိုက်တာပါများစုကြီးကသူ့ကိုဘိုးတော်လိုပဲခေါ်ကြပါတယ်ကျွန်တော်သိတော့ဆိုရင်စစ်အာဏာရှင်ဆက်ဆက်မှာထောင်ချင်းချင်းကြပြစ်ဆက်နေရသူတူပါသူ့ဘဝအချင်းတွေတော်တော်များများကျင်းတော်နေပါများပါတယ်ကျွန်တ
ကျွန်တော်တို့သူစက်ကြံပေးပိုင်းလေးတော့ပဲဆုံးဖြတ်ခဲ့ကြပြီပဲသူနှလုံးသားသူ့ယုံကြည်ချက်တွေတော့ယနေ့တိုင်းတိမှတ်ပြုလေးစားနေစဲပါနောက်တစ်ခုကတော့လက်ရှိငွေဝင်ထောင်မှာကျင်းကြခံနေရစဲတစ်ချိန်ကမြေလက်ကျောင်းသားကောင်းဆောင်အောင်လူဖြစ်ခဲ့တဲ့ကိုစန်းနိုင်ပါသူနဲ့ကျွန်တော်တို့က88ရေးတော်ပုံပြီးပါမြေလက်ကျောင်းသားလူငယ်များညီညွတ်ရေးတပ်ပေါင်းစုမကညတ်တာကိုကိုစားပြုပြီးနိုင်ငံရေးလှုပ်ရှားမှုများကိုဆောင်ရွက်ခဲ့ဦးပါတယ်ထက်ပေါ်မှာပြီးကျောင်းသားကြီးလာကန်ဒီလက်ကျောင်းသားကြီးလာခံတို့ကဆောက်လို့ရန်ကုန်မှာနိုင်ငံရေးလှုပ်ရှားမှုများကိုစိုးတူကောင်းပဲအငတ်ခံလှုပ်ရှားခဲ့ဦးပါတယ်သူကတောင်ရင်းကြီးသားပါအကွေးကောလေးမှာကျောင်းတက်ခဲ့ပါတယ်တခါထောင်ထဲရောက်တော့လဲအဲထောင်မှာအတူပြန်စွားပြန်ပါတယ်သူနဲ့ပတ်သက်လို့မမေ့နိုင်တဲ့နေထိုင်ရုံကြီးရှိခဲ့ဦးပါတယ်တနည်းမနဲ့စောစောကျွန်တော်အဲထောင်တစ်တိုက်ထဲမှာရှိနေစဉ်ကာလသူကဆေးရုံဆောင်လို့ခေါ်တဲ့နေရာမှာရှိပါတယ်အဲ့ဒီနေရာဆေးရုံဆောင်မှာနိုင်ငံရေးခန္ဓာကြီးမလို့ဆိုပြီးထောင်ဝါနာပါများကကိုစန်းနိုင်ပါဝင်6ရက်9ရက်လောက်ရှိပါတယ်သူတို့ကိုကျွန်တော်နှစ်တိုက်တည်းထဲလိုက်ပါတယ်သူတို့ရောက်လာခင်တိုက်ထဲမှာရှိတဲ့သူတွေအားလုံးကတိုက်ရဲအဝင်ပေါက်ကိုချိုးပြီးထိုင်ခိုင်းတယ်အဲ့ဒီအချိန်ကြီးကျွန်တော်တို့လည်းဘာမှန်းသိသေးပါဘူးဒါပေမဲ့အားလုံးရဲ့စိတ်ထဲကတော့ပြစ်ဒဏ်တိုက်သွင်းတော့မယ်ဆိုတော့သိနေကြတယ်နောက်အားလုံးကိုပုံစံတွေပေးတဲ့ဆဲဆိုတဲ့တွေဆုံးအဲ့တော့နံပါတ်တုတ်တယ်တုံးအောင်ရိုက်တယ်ထွက်ပါထွက်ပေါ်လာပါတော့အဲ့မှာကျွန်တော်တို့ကအတန်းမျိုးချက်မိတယ်။ဟော်ဟစ်တယ်ညီးတွားစံပြန်လေပြောဆိုစံဝန်ထမ်းတွေရဲ့ဆဲဆိုစံဆောင်းကံတန်တွေရဲ့ကြားထဲမှာကိုစန်းနိုင်ရဲ့စကားလုံးမပါပဲနာကြီးအောင်ရင်လိုက်တဲ့ဟာဆိုတဲ့ရေကောင်းစံကြီးကနေတဲ့နေရာထောင်ကိုဖောက်ခွဲထွက်သွားတယ်။ဝန်ထမ်းတွေကသူ့ပစိုက်ကိုပိတ်လိုက်ပုံရပါတယ်။နောက်တော့ဝူဝါဝူဝါဆိုဒီပစက်ကိုရုံးနေတဲ့အတွင်အားလုံးကဘလို့မှမခံစားနိုင်တဲ့လိတ်ထားရုံပဲ။ရည်ကြီးရတဲ့သူတို့ကိုတန်ချီချင်းတွေခြေတော့မှာကပ်ပါတယ်။တခါတောက်လို့ခေါ်တဲ့တရုံသာသာလောက်ရှိမဲ့တန်ချောင်းနဲ့ကလန့်ထားတယ်။တော်တော်နေရထိုင်ရခဲ့တဲ့အနေထားပါ။ဆုံးမတော့တိုက်ခန်းထဲကိုညှောက်တဲ့တွေထဲလိုက်တယ်။မင်းလာချခွင့်ရေချိုးခွင့်မပေးဘူး။တပတ်ကြော်ကြော်လောက်ကြာမယ်တင်တယ်။အဲ့ဒီခါကျတော့သူတို့ကိုညစ်ကြေးချခွင့်ရေချိုးခွင့်မပေးတယ်။ဒါပေမဲ့ခြေတော့မှာတန်ချီချင်းတွေသူကလန့်ထားတဲ့တောက်ကရှိနေသေးတော့လာရှောက်ရတော့တော်တော်ခက်ခဲကြီးရှောက်ရတော့ဒီလိုနဲ့ထောင်ထဲမှာကျူးနေကြရင်လွတ်မြောက်သွားပြီးကွဲသွားလိုက်တာကျွန်တော်နောက်ဆုံးချိန်ထောင်ထဲကပြန်လွတ်လာပါပဲပြန်ဆုံတော့တော့သူကျွန်တော်ဇာတိမျိုးရောက်လာတဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုပြပြတန်းနှလုံးနေဆဲပဲစိတ်ဓာတ်ကတော့မကျော်လည်းပဲထူးခြားသွားတာတော့တကောင်းလုံးဒီပါစမတွေဖြူကုန်ပြီစီးပွားရေးအဆင်ပြေတဲ့အိမ်တော်ကိုဦးစားဦးစီးနေရတယ်တော်လည်းအဲ့ဒီချိန်ကထောင်ထဲကသာလွတ်လာတာသိတော့ကြောမလုံးတော့ဘူးသူ့ကိုလည်းသတိပေးတယ်ကျွန်တော်ကတော့ဆုံးဖြတ်ပြီးနောက်တစ်ခါဆိုရင်ဖမ်းမခံနိုင်တော့လစ်မဲ့တော့ဒီလင်းပြောရလိုက်တယ်ကျွန်တော်ထန်းထန်းကျင်ရဲထွက်မလာနိုင်ပါသူကမဖြူဖြူစင်းလို့လည်းပေါ့ပြီး AIDS ကိစ္စတွေစွမ်းကုန်လိုက်ဆောင်ရနေတော့သိရတယ်နောက်တော့ကိုမင်းကုန်နိုင်တော့လှူရှားမှုဓာတ်ပုံထဲမှာသူ့ကိုမကြောက်ကြတွေ့ရရှူအောင်လှူရှားမှုလုံးဝတော့သူနောက်ထပ်ထောင်ကျသွားရဆိုတော့ပဲကြားလိုက်ရတယ်88ရေးတော့ပုံမှာဆောက်လို့သူ့ဘဝတစ်ခုလုံးကနိုင်ငံရေးထဲမှာပဲရှိတယ်ရှင်းတော်တဲ့မှာနှစ်ရှည်လာများစစ်ကြောရေးစခန်းတွေထဲမှာပြင်းထန်တဲ့ပြည်ဆက်မှုတံတွေကုတီခံရစေပါမယ်။သူတို့တို့ရေးဘေးအပ်ခဲ့တဲ့ညတရစီရဲ့ကောင်းဆိုတာသိကိုထိုက်တန်ပါတယ်။ကျွန်တော်သူတို့တွေဝမ်းမြောက်တယ်။သူတို့လိုပဲထောင်ထဲမှာ88ရေတော်ဝင်ကြီးကနေဒီနေ့ထိနှစ်ပေါင်း23နှစ်တောင်ရှိပြီးအသက်ရှင်နေသေးတဲ့တန်လျင်မျိုးသားဒီမိုကရေစီဖွဲ့ချုပ်ကကိုစန်းစောသာဝတီ30ကတပိတ်ခေါင်းဆောင်ကိုကျော်လီချွန်းဆိုလည်းပြည်ဆက်နေတဲ့အချိန်ကာလတွေကကျောင်းဆရာကောင်းတော်လုံနေပါပြီ။ထောင်ထဲမှာတရက်တရက်ဖြတ်ဖို့တော့မလွယ်လာတဲ့ကာလများပါ။နှစ်ပေါင်း23နှစ်နေရတယ်ဆိုတာသိက္ခူရက်ဆက်လုံးလောက်ပဲ။သူတို့တွေကလူသိနေတဲ့ညတော်သူရဲ့ကောင်းစစ်စစ်တွေပါ။သူတို့ရဲ့ဘဝတွေသူတို့ရဲ့ယုံကြည်ချက်တွေကိုလူလူလွတ်မြောက်ရေးအတွက်စတိခံနေသူတွေပါ။မြမနှစ်မင်္ဂလာအပေါင်းနဲ့စတင်ပြည့်စုံပါစေ။အဲ့လိုမဟုတ်ပဲမင်းတို့ရှိလို့ဘာအကျိုးမြတ်မှမဖြစ်ထုံးဘူး။မင်းတို့ကိုရှင်းပြဖို့လေငါတို့မှာရှင်းပြလို့လေငါတို့မှာဘာမှဆုံးရှုံးမသွားဘူးဆိုတော့ခမာဒီကောင်းဆောင်အောင်ပူပေါ်ရဲ့လမ်းစဉ်ကိုဆက်လက်ကျင့်သုံးနေလို့ပဲဆိုရင်တော့ပူပေါ်လိုပဲဘဝဒီကုန်ဇသိမ်းမလှတဲ့သွားနိုင်တယ်ဆိုတော့ပြောကြရင်ဖြင့်အားလုံးကိုလေးစားစွာဖြင့်ဘောင်ဘောင်ဝမ်းလို့ရေးသားရပါတယ်ဒီဆောင်းပါးနဲ့ပတ်သက်လို့ချက်လက်များပြည့်စုံစီးလို့ဆိုပါကကျွန်တော်တို့ရဲ့ဘာမှဒီမိုဒယ်ကောင်းဆောင် www.btc ဘာမှ .osh ကိုရောက်ပတ်ရှုလေ့လာနိုင်ပါတယ်ဒါပြင်ဆောင်းပါးကြပြဘုဒ္ဓတို့စာရမ်းပြပေးဖို့လိုပါကလည်းကျွန်တော်တို့ရဲ့ဘာမဒီမိုကရေစီကွန်ဆန် www.btc.bama.org ကိုပြပို့နိုင်ပါတယ်ဗျာ
ဒီဘက်ပြည်သူပေါင်း90000ကျပ်ပါချလာကြပါစေကျေးဇူးတင်ပါတယ်ခင်ဗျ